อีกูมันมารู้ตอกจานิจิเพ่บาเลยจัสมันนี่อุ้ยเนี่ยมาตะขินยิซูโอเตลุมะแตปูซวยวันเนจิงโอผิดสีเดอะยากะบาเลยชินลูกากะซีปัญญาชูรองกะนี่พี่รอมากูรอเยช่วยดิกะตุ้ยเส็ดเมียผิดมีบอดุจาซินนี่เดอยีทาเลยมะจากินยောက်ลาโรเมเบโดคะอีโกกูรอกะควัดพลาผิดเนี่ยไคนายทาบาเลยดีควัดพลากูตอกยามากูกูรอกะเตลุมะแตจ้องนี่ดาผิดเดอ ควักปลาก็บาบูโซลูราเลยเตจิงโอยินสายมากูกูรอก็เตลุมะแตจ้องนี่เกราล่ะเอเตียนเมียวอเจนหนองเนี่ยมาโซคริติสก็เตจิงโอเอซีติญญ์ซอนเนี่ยคันอยู่เกราผิดเลยปลีตัวยี้ทาเลยอสิทธิ์မျိုးสงแท้ทาเลยควักกูโซคริติสก็สิทธิ์ติญญ์ซอนเนี่ยอลอวันเหมี่ยวได้สิทธิ์เนี่ยตอกหลุ่ชิ้นไม่ရှိเวเนี่ยตอกเคเลยอะโซคริติสก็ทะคินเยซูแท้ปูตัตติရှိเกราล่ะ မဟုတ်ပါဘူးကျန်းစာတတ်တင်များရကိုရောကတေးချင်းကိုရင်ဆိုင်ဖို့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနည်းနည်းလေးမြတုံလို့ချင်းရှိခဲ့ပါအဲ့လိုဆိုလို့ရှိရင်ဆိုခရတီးစ်တောက်ခဲ့တဲ့ခွက်ထဲမှာနဲ့ကိုရောတောက်ရမယ့်ခွက်ထဲမှာထည့်ထားတဲ့အစိတ်တွေကမတူကြလို့ဖြစ်ပါတယ်ကိုရောရှောင်လွဲလို့ရရင်မတောက်ဖဲနေခြင်းနဲ့ခွက်ဖလားကလောကတိုင်းတင်ခံရခြင်းကြောင့်ခံရတဲ့ဝေဒနာတွေကိ
ခွက်ဖလားတွေကအရာကကဘာကြီးရဲ့အဖြစ်တွေအကုန်လုံးကိုခံထမ်းရခြင်းကြောင့်ဖြစ်လာမဲ့ဝိညာဉ်မှာဖြစ်တဲ့ဆိုးဝါးလွန်းတဲ့အခြေအနေထာဝရငရေတံဖြစ်ပါတယ်။တမောင်းကျန်ထဲမှာခွက်ဖလားရဲ့အဓိပ္ပာယ်ကဘုရားကြီးအမျက်တော်ပုံဆောင်တဲ့သင်္ကေတဖြစ်ပါတယ်။ဥပမာဟေရှာယအခန်းကြီး51ခန်းငယ်19မှာထာဝရဘုရားကြီးလက်တော်၌အမျက်တော်ဖလားကိုတောက်သောဂျေရုရှလင်မြို့နိုးလော။ဂျက်စမန်နေဥယျာဉ်ထဲမှာပြင်းထန်တဲ့စိတ်ဝိညာဉ်ကိုခံထမ်းပြီးတော့လောကတိုင်းတင်ကြီးကိုလက်ခံဖို့ယတိပြတ်ဆုံးဖြတ်ချက်နဲ့ကိုတော်ထွက်လာခဲ့တယ်။ရှင်ယောဟန်ကရေးထားတယ်။ငါအားခမည်းတော်ပြီးတော်မူသောခွက်ဖလားကိုငါမတောက်ဖဲနေရမည်လို့။အကျူးလူမျိုးတွေရဲ့ပါစကားပွဲနေမှာလူတို့ကရွေးချယ်တဲ့အကျဉ်းသားတယောက်ကိုရောမဘုရင်ကံကလွတ်ပေးတဲ့အစဉ်လာရှိတယ်။သခင်ယေရှုကအပြစ်မရှိတဲ့အကြောင်းကောင်းကောင်းသိတဲ့ပီလာတုကလွတ်ပေးဖို့အချင်းချင်းကြိုးစားခဲ့တယ်။ဒါနဲ့ပီလာတုကအစဉ်လာကိုအသုံးပြုပြီးတော့သူ့ရဲ့အကြက်ရိုက်နေခြင်းအခြေအနေကနေလွတ်ဖို့ကြိုးစားခဲ့တယ်။လူတို့ကဘာရဘတ်ကိုရွေးချယ်ဖို့ပီလာတုကလမ်းကြောင်းပေးခဲ့တယ်။ဒါမဲ့ပီလာတုရဲ့အကြံမအောင်မြင်ခဲ့ဘူး။ဧဝံဂေလိကျမ်း၄ဆောင်စလုံးမှာဘာရဘတ်လွတ်လာတဲ့အကြောင်းကိုဖော်ပြထားပြီးမြဲသူဘယ်သူလဲဆိုတာကိုကျွန်တော်တို့ဧဝံဂေလိကျမ်းစာကနေပါတစ်ခုမှမသိရပါဘူး။ဒါပေမဲ့ရှေးသမိုင်းတက်တေတွေအရာဆိုလို့ရှိရင်သူဟာနာမည်ဇိုးနဲ့ကြိုးစိုးတဲ့ရာဇဝတ်ကောင်ဖြစ်ပါတယ်။ဓမ္မဖြစ်တယ်၊လူသက်ကောင်ဖြစ်တယ်။ဘာရဘတ်ရဲ့အကျဉ်းခံတကားတွေရုတ်တရက်ပြင်းထန်စွာတုံ့ပြန်ခံရမယ်။သူ့ကိုအပြင်ထွက်ခဲ့ဖို့ခေါ်နေတယ်။လက်ဝါးကတိုင်တင်သက်ခံရဖို့မဟုတ်ဘူး။လွမြောက်ချင်ရလို့ဖြစ်တယ်ဒီຫນွေဥရာတီရဲ့နေ့တနေ့ရဲ့တောက်ပတဲ့နေရောင်အောက်မှာ तू အံ့ဩပြီးတော့စကားမပြောနိုင်ဖြစ်နေရင်ဖြစ်နေမှာဖြစ်တယ် तू ကလွမြောက်ယုံတယ်မကောက်ကဲတင်ခံရတာဖြစ်တယ်ဘာရဘတ်စ်ကသူ့ရဲ့ပုံမှန်မဟုတ်တဲ့အခြေအနေကို तू ခံစားနေရမှာဖြစ်တယ်မျက်စိအလင်းချိုးတဲ့နေတဲ့သူတွေကိုမျက်စိပြန်မြင်စေခဲ့တဲ့ကလေးငယ်လေးတွေရဲ့အပေါ်မှာလက်ကိုတင်ခဲ့တဲ့သူကလက်ဝါးကတိုင်တင်ခံရတော့မှာဖြစ်ပြီးတော့တည်တံခံထိုက်တဲ့လူโซလူตวนကပြစ်ဒဏ်မခံရဘဲနဲ့လွတ်မြောက်ခြင်းကိုရရှိတာဖြစ်ပါတယ်။ညီကောင်မတို့မတို့ဘာရဘတ်ရဲ့ဖြစ်ရထဲမှာပုံမှန်မဟုတ်တဲ့အခြေအနေထက်ပိုတဲ့အရာကိုကျွန်တော်တို့ခရိယန်တွေမြင်ကြရမှာဖြစ်ပါတယ်။အဲ့ဒီထဲမှာကျွန်တော်တို့ရရှိတဲ့ကယ်တင်ရှင်ဖြစ်ရကိုမြင်ကြရမှာဖြစ်ပါတယ်။ကျွန်တော်တို့တယောက်စီတိုင်းကဘာရဘတ်နဲ့တူကြတယ်။သူ့လိုပဲကျွန်တော်တို့ကတည်ခြင်းအပြစ်ဒဏ်ကိုခံထိုက်တာဖြစ်တယ်။အပြစ်အဖို့အခသည်တည်ခြင်းဖြစ်တယ်လို့ရှင်ပေါ်လူကဆိုထားပါတယ်။တည်ခြင်းလို့ပြောတဲ့အခါမှာတဘာဝအရာလောကတန်ကုံဆုံးခြင်းကိုကိုရောကအိပ်ပျော်ခြင်းဖြစ်ပဲခေါ်တာဖြစ်တယ်။ကိုရောကဲတင်ပြီးတဲ့တည်ခြင်းကကျွန်တော်တို့အဲ့လောက်ကြီးလေးလေးနက်နက်စဉ်းစားပြီးတော့မကြောက်ကြတဲ့ထာဝရတည်ခြင်းထာဝရငရေတံကနေဖြစ်ပါတယ်။သခင်ယေရှုကအမျက်တော်ဖလားကိုတောက်ပြီးတော့ကျွန်တော်တို့အစားထာဝရငရေတံကိုခံထမ်းပေးခဲ့တာကြောင့်ဘာရဘတ်လို့ပဲကျွန်တော်တို့တွေလွမြောက်ခဲ့ကြတာဖြစ်တယ်။ဒါကြောင့်ဒီကနေ့ကိုကောင်းသောတောက်ကြနေကြီး Good Friday လို့ခေါ်တာဖြစ်တယ်။ဒီအကြောင်းကိုလေးလေးနက်နက်စဉ်းစားပြီးတော့ဖခင်ကိုကျွန်တော်တို့နေ့တိုင်းယေရှုတင်နေတဲ့နာဖြစ်ပါတယ်။အယောက်စီတိုင်းပေါ်မှာ
Pascal Nanea Ijezuro, Saint Lamovasi.